ရှိမီတင်ပြည်သူများအတွက်ကမ္ဘာချန်ပီယံကပတ်ကိုရောင်ချလူရန်တော်မင်းလက်ဝေထွန်းတော်မင်းပရိသတ်များရှင်မြန်မာတနိုင်ငံလုံးကိုဒုက္ခပေးနေတဲ့ရှိကြီးရေရှမ်းမှုကြောင့်ထောင်ပေါင်းများစွာသောပြည်သူတွေဟာအသက်အိုးအိမ်အငတ်ဘေးကိုခါစီခံနေရပါတယ်။ရှိမီတင်သတင်းတွေကလည်းတော်မီလိုပြန်နှံမီအပြန်အစီများပြားနေတာမို့လို့ဒီဒုက္ခကနေပြည်သူတွေတစ်ဖက်တစ်လမ်းတက်တရာရဖို့အတွက်လက်ဝဲထွန်းထွန်းမင်းကိုယ်တိုင်သူရဲ့ကမ္ဘာချန်ပီယံကပတ်စည်းကိုရှောင်ချလူတက်သွားမယ်လို့သိရပါတယ်။အဲဒီကပတ်နဲ့ပတ်သက်ပြီးထွန်းထွန်းမင်းကကျွန်တော်ဘဝမှာပထမဆုံးရရှိခဲ့တဲ့မြမလက်ဝဲကကမ္ဘာချန်ပီယံကပတ်ကိုရှေ့ပေးတင်နေကြတဲ့ပြည်သူတွေအတွက်လေးလံတင်မီရောင်းချပေးသွားမှာပါ။အဲဒီကပတ်ကိုရရှိဖို့ကျွန်တော်ရဲ့အသက်နဲ့ရင်းမီကြိုးစားခဲ့တယ်လို့ကျွန်တော်တက်မိုးထားမြန်လို့တဲ့ကပတ်ဖြစ်ပေမဲ့ရှေ့ပေးတင်ပြည်သူတွေနဲ့ရှင်းလာတဲ့အခါကျွန်တော်မှခံနိုင်မရှိတော့ပါဘူး။ဒါကြောင့်ကျွန်တော်အနေနဲ့ဒီကပတ်ရဲ့လေးလံပွဲကိုကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်။လီလံပွဲမှာအများဆုံးပေးနိုင်သူကိုကျွန်တော်ရဲ့ကပတ်ကိုပေးအပ်သွားမှာပါဒီကပတ်ရဲ့အလူငွေကိုလည်းကျွန်တော်အတွက်တပြားတစ်ချက်မကျန်အောင်အကုန်လှူဒါန်းသွားမှာပါဒီလီလံပွဲမှာအများဆုံးပေးနိုင်တဲ့သူအနည်းနဲ့လေရေပင်းတိပြည်သူတွေအတွက်အလူလေးဖြစ်တာမို့ကျွန်တော်နဲ့အတူတူလှူဒါန်းကြမှာရယ်ဆိုရင်ကျွန်တော်ကပတ်ရဲ့လီလံပွဲမှာပါဝင်ဆင်နွှဲအားဖြစ်နိုင်မှာတယ်လို့ထွန်းထွန်းမင်းအနည်းနဲ့ဒီလိုမျိုးဘဝမှာတန်ဖိုးအထားရဆုံးကပတ်ကိုတောင်ရှောင်းပြီးတပြားတစ်ချက်မကျန်ရေပင်းကိုကူညီမယ်လို့ပြောလိုက်တာမို့လို့ပရိသတ်တွေကလည်းအံ့အားတင်နေကြပြီးအဝင်ထွန်းထွန်းမင်းရဲ့ကပတ်ကိုဝယ်သူရှိမရှိစောင့်ကြည့်နေကြပါရဲ့။အဲဒီ post အောက်မှာလည်းကြံကင်းစီ30ကနေစပီးရဲ့သူတွေပေါ်ပေါက်လာပြီးကိုထွန်းထွန်းမင်းရဲ့ကပတ်ချက်မင်းရဲ့ကပတ်ကိုဆွဲထက်လို့ရွှေဆိုင်ကြီးကတော့350လေးလံပြီးတဲ့အထိနာမည်ကြီးလာခဲ့ပါရဲ့။ဒီလိုမျိုးချန်ပီယံကပတ်ကိစ္စဟိုးလေးတချို့ချို့ဖြစ်လာချိန်မှာတော့အစိုးရလေးလံပွဲအကြောင်းကိုလက်ဝီလောကတွေကသက်ဆိုင်ရာလူကြီးတွေကမှသိသွားကြပြီးဆိုင်ရာပိုင်ရာလူကြီးတွေကကိုထွန်းထွန်းမင်းရဲ့ကြိုးစားမှုကိုအကန့်ညီဆုံးဖြစ်တဲ့ကပတ်လေးလံစီ3900ဆိုတာကိုသတ်မှတ်ပေးခဲ့ပါရဲ့။ဒါကြောင့်လက်ဝီဒရိုမင်ကလည်းသူရဲ့ဆိုရှယ်မီဒီယာအကောင့်မှာကျွန်တော်ချန်ပီယံကပတ်အတွက်လေးလံစီလာမင်းနေကြရင်ညီကိုမောင်နှမတွေကိုပြန်ဖြေချင်တာလေးရှိပါတယ်။ကျွန်တော်အသက်နဲ့ရှင်မီစူးစမ်းခဲ့တဲ့ချန်ပီယံကပတ်မို့လို့ကျွန်တော်ကိုယ်တိုင်ဈေးမတက်မရက်ပါဘူး။ဒါကြောင့်သက်ဆိုင်ရာလူကြီးများနဲ့တိုင်ပင်ပြီးလူကြီးတွေကတန်ငင်းစီလေးလံကို3900သတ်မှတ်ခဲ့ပါတယ်။20ရက်6လ2024ရဲ့နေ့တောက်ကြနေမနက်10နာရီတိမ်ဖြူလက်ဝီယုံမှာလေးလံပွဲကျင်းပသွားမှာပါ။သတ်မှတ်ထားတဲ့လေးလံစီအများဆုံးပေးနိုင်တဲ့ဘသူကိုမဆိုကျွန်တော်ကိုယ်တိုင်ကပတ်ကိုမီဒီယာတွေရှိမှပေးအပ်သွားမှာဖြစ်ပါတယ်။လေးလံရက်ကို73ရက်6လ2024မှာ20ရက်6လ2024တောက်ကြနေအထိသတ်မှတ်ထားပါတယ်။ပွဲတက်ခြင်းတဲ့သူအားလုံးပွဲတက်ရောက်နိုင်ပါတယ်။အားလုံးကိုဖိတ်ကြားအပ်ပါတယ်လို့ပြန်လည်ပြန်စင်ရေးသားခဲ့ပါတယ်။ထွန်းထွန်းမင်းရဲ့ဒီလိုမျိုးလုံးဝလက်မတွမင်းပြိုင်ဆန်ရှာအလူကြောင့်အားလုံးကလည်းအံ့ဩတင်နေပြီးတချို့ကလည်းတွန်းမင်းကိုအစ္စလမ်ဘာသာဝင်တယောက်ဖြစ်တာမို့အရင်ကအာမပိခဲ့တာအတွက်နောင်တရနေကြပါတယ်။ကဲပရိသတ်ကြီးရောလက်ဝီတွန်းမင်းရဲ့အခုလိုကမ္ဘာချန်ပီယံကပတ်ကြီးကိုပါဖြုတ်ယမ်းပြီးတော့ရှေ့ပေးတင်ပြည်သူတွေကိုလှူဒါန်းခဲ့တဲ့အပေါ်ဘလို့များထင်ကြလဲဆိုတာကိုကောမမရှိသားပြခဲ့ပါအောင်အဆုံးထိကြည့်ရှုပြီးလို့ကျေးဇူးများရည်တင်ပါတယ်။